တပတ်ခါကြာရင်အောင်လာရဲ့မိတ်ဆွေကြီး Rainier Driver ရဲ့ပွဲရှိတယ်အဲ့တော့ဒီတစ်ခေါက်ပွဲအတွက်ပရိသတ်တွေရောသတင်းသမားတွေရောတော်တော်များများမေးခွန်းထုတ်ကြတာက Rainier ရဲ့ကျမကြီးအခြေအနေပါဘာလို့ဆိုရင် Rainier နောက်ဆုံးထိုးရတဲ့ Brandon Ella နဲ့ပွဲမှာသူ့ရဲ့တက်လုံကတော်တော်လေးကိုအခြေအနေဆိုးတယ်Rainier ကပထမ round မှာပွဲဆဆချင်းမှာပဲဝင်လုံးတယ်သူ့ရဲ့ထုံးစံအတိုင်းပဲအဲ့ဒါလည်းအလုပ်ဖြစ်တယ်ဒါပေမဲ့ round 2နောက်ပိုင်းမှာ Rainier Driver တက်လုံးဒဇက်မကိုမကြံဘူးတော်တော်လေးကိုဆဆိုးရွရွဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးမှလည်း Rainier Driver ကဖြည့်ရှင်းချက်ပေးထားတယ်သူပြောတာကဒီသူ့ရဲ့ခန္ဓာကိုယ်က training အလွန်အကျွံဆင်းလိုက်ပြီးလို့မခံနိုင်ဖြစ်သွားတယ်လို့ပြောတယ်ဒါကလည်းလုံးဝတေချာတယ်ဘာလို့ဆိုရင် Rainier က2024မှာ UFC ရောက်တယ်2024ကနေ2025အတွင်းတစ်နှစ်တောင်ပြည့်သေးတဲ့အချိန်တွင်းမှာပွဲပေါင်း9ပွဲကစားထားတယ်တော်တော်လေးကိုပွဲစိတ်တယ်ဒီပြီးတော့သူ့ရဲ့ weight ကပေါင်120လောက်ရှိတယ်အဲ့ကနေ185ပေါင်ကိုဒီတစ်နှစ်ကို9ချိန်လောက် weight ကလောက်တာကျမကြီးတေချာပေါက်ထိခိုက်တယ်အဲ့ဆိုတော့ဒီတစ်ခေါက်ဒီ Caio Borralho နဲ့ထိုးမဲ့ပွဲတော့ Rainier Driver ကျမကြီးအခြေအနေဘယ်လိုလဲမနေ့တုန်းကသတင်းစာရှင်းလင်းပွဲတွေမှာတော့ Rainier ပြောတာကအကုန်လုံးအခြေအနေကောင်းတယ်လို့ပြောတယ်ပွဲရတော့စောင့်ကြည့်ရမယ်အားလုံးကြီးစုပါ